ူကလက်ရှိပြည်သူလူမျိုးရေးတမတော်ရေးအမတ်တီစစ်တီတာဟိုစကိုင်းတိုင်းဒီမှာဟိုနိုင်ငံရေးတာဝန်ယူဖြစ်တာဝန်ယူထားတဲ့ရဲဘော်ဖြစ်တယ်ဒါသူတာဝန်ယူလုံဆောင်ရေးအပိုင်းသူအဲ့ဒီနေ့ကတမလူဘက်ချန်နေပြီးခီးသွားပြီးပြန်လာရင်းနဲ့အဲ့ဒီကမလူမျိုးနယ်တွေကဒီတင်ကုန်ကြီးဆိုတဲ့ရွာမှာဒီပြူစောတီဂိတ်မှာပေါ့ဖမ်းခံရပြီးရောဟိုလက်ပြန်ကျိုးတုတ်ပြီးရောရဲရဲစက်စက်တတ်ခံရတာလို့ဒါကျွန်တော်တို့ကအချိန်ကြီးဖြစ်စဉ်ရဲရဲကိုမြေကြီးထောင်တိုင်းရေးတရင်အရာရောကျွန်တော်တို့သုံးသက်တယ်တောက်ကြဒီမနက်စင်တားကြီးမှာဖမ်းခံရပြီးရောဒီသူ့ကိုဟိုပါတော့လုံလုံလေးလိုက်ယူပေးတယ်သူ့ရဲ့ PS ကိုရဲဘော်ရဲဘော်ရဲဘော်တယောက်ပါလို့လွတ်လာတယ်သူ့ကိုလုံလုံလေးလိုက်ယူပေးတယ် PS ကိုရဲဘော်ကတော့လွတ်လာတယ်ရှေ့ပြေးကြီးထောက်နေတဲ့သွားတဲ့ရဲဘော်ကတော့ဒီလာရဲသူတို့ဖြစ်စီကိုတုံးလက်ချက်အရာတော့ဒါသူ့ကိုစေနာရီလောက်မှာအရှင်ခံပြီးသွားတယ်အရှင်ခံပြီးသွားပြီးတော့ဒီစေအောင်စုရဲ့စေအောင်စုရဲ့လက်ပိုင်တုံးဒီစောကြီးရာနေပြီးတော့ချိုးတုပ်ပြီးရဲရဲဆက်ဆက်ဆက်လိုက်တာလို့ကျွန်တော်တို့ကသုံးသက်တယ်ဘာကြောင့်မလို့ဘာကြောင့်မလို့ကျွန်တော်တို့ကဒီလိုပြောနိုင်လဲဆိုတော့ဒီအလောင်းကိုကျွန်တော်တို့အလောင်းတက်ပုံလိုင်းပေါ်မှာတက်လာတဲ့အခါကျွန်တော်တို့ဒီအလောင်းတက်ပုံကိုကြည့်တဲ့အခါမှာဘယ်လိုတွေ့ထားလဲဆိုတော့ဒီလက်မှာပေါ့နော်လက်ပြန်ချိုးတုတ်ရာကြီးဓာတ်နဲ့ပြီးထားရာကြီးရှိတယ်လို့ကျွန်တော်သုံးသက်တယ်ပြီးတော့ဦးခေါင်းကိုချိန်ပစ်လိုက်တဲ့တနက်ကအဓိကပစ်တတ်တာဘာဖြစ်လို့လဲဆိုစဉ်းစားကြည့်ပါဒီတမန်ပေါ့နော်တမန်ဒီစစ်ခွေးတမန်စစ်ခွေးစစ်တပ်ကဟိုစစ်သားတယောက်ဟာပိုင်ကယ်တီးနေတဲ့လှုပ်ရှားပြိမှတ်ကိုပြစ်ဖို့ရာအတွက်ရိုးရိုးတနက်နဲ့ပေါ့သူတို့ကိုင်ကြီးတွေ MEC တနက်နဲ့ပြစ်ဖို့ရာဆိုတော့ခဲရင်းတယ်အခုဟာကဟိုဦးခေါင်းကိုတဲ့နဲ့ချိန်ပစ်ထားတဲ့ထိုင်အမိထားလေတွေ့ရတယ်ဆိုတော့သူတို့အနီးကလက်ပြန်ကျူတုတ်ပြီးတော့မှတတ်ထားတယ်သူဟာဘူးကျွန်တော်တို့ကတော့ငြင်းနေပုံသက်တယ်ဟိုဓာတ်ပုံမျိုးမျိုးကိုလေးလာကြည့်လို့ရှိရင်လည်းသိနိုင်တယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ခုအချိန်လေးကျတော့သူ့ရုပ်လောင်းပြန်ရလားဘလို့သူ့ရုပ်လောင်းကိုကျွန်တော်တို့ဘက်ကလောလောဆယ်ကြည့်ရဖို့ရတယ်ကြိုးစားနေသေးပါကြိုးစားနေသေးပဲကျွန်တော်တို့ဟိုတချို့ကိစ္စတွေမှာဟိုစစ်ပတ်ဆိုင်ရာလုံလုံလုံကြီးကြီးရှိတော့ကြတော့အခုဒီမစ်ရှင်ဝင်နေတဲ့အချိန်မှာပေါ့အသေးလေးထုတ်ပြီးတော့ပြောလို့မရတဲ့အချိန်မျိုးရှိတယ်။ဟုတ်ကဲ့ဟုတ်ကဲ့ရေဘော်ရေဘော်တွေကမှဒီစစ်တိုင်းဟိုဒေတာရဲ့တာဝန်ခံလည်းဖြစ်တော့သူဒီလိုမျိုးကြာဆုံးရတဲ့အတွက်ဟိုဒီ PLA ဘက်ကရောဘာပြောချင်လဲ။အဲ PLA အနေနဲ့ကတော့ကျွန်တော်တို့ကနံပါတ်1အနေနဲ့ပေါ့လောလောဆယ်ပါလာမှာ PLA ရဲ့စစ်ဒေတာအသီးသီးမှရှိကြတဲ့တပ်ရင်းတပ်ဖွဲ့ရေဘော်တွေရဲ့ပြောနောက်တစ်ခုကဒီဟို PLA ရဲ့ဟိုနေဆက်ဒီတာအသီးသီးမှရှိကြတဲ့တိုက်ရင်းတွေရကဒီရဲဘော်ကြာဆုံးမှုအတွက်ကိုကျွန်တော်တို့ဟိုဒီနေ့ရစပြီးတော့ကျွန်တော်တို့ဒီလေ့ကျင့်မှုတွေဟိုလေ့ကျင့်မှုတွေကျွန်တော်လုပ်ငန်းပိုင်းဆိုင်ရာတွေပေါ့နော်ဥပမာဆိုလိုတာကရန်နာလို့ရတဲ့လုပ်ငန်းပိုင်းဆိုင်ရာတွေဝန်ထမ်းမှုအထိမ်းအမှတ်တွေကျွန်တော်တို့ရန်နာထားတယ်ဟိုဟိုပါတော့ဒီစနေရတနင်္လာနေ့ရကိုကျွန်တော်တို့ရန်နာထားတယ်ဒါကဒီနောက်ခုပါလဲဆိုတော့ဒီစစ်တေတာအသီးသီးတိုင်းတစ်ဖွဲ့တိုင်းတစ်ဖွဲ့အသီးသီးမှာရှိကြရဲ့ဟိုတက်စခန်းနေအသီးသီးမှာလဲကျွန်တော်တို့ဝန်ထမ်းချင်းထိမ့်မှခံတာဒီဟိုဒီနေ့မှာဆိုလို့ရှိရင်တချို့စစ်တေတာတွေရရှိတချို့တိုင်းရင်းတွေမှာဆိုလို့ရှိရင်လဲဟိုလောက်ကြပြီအခုဒီကျွန်တော်တို့ဟိုတခြားသောစစ်တေတာတွေမှာလဲအခုဒီဝန်ထမ်းချင်းထိမ့်မှခံတာဒီဟိုလောက်ဖို့ပြင်းနေကြပြီပြင်းနေကြပြီကျွန်တော်ဘက်ကဒီတော့ကဒီတပတ်တီလီပေါ့နော်ဒီလိုမျိုးရေးတမလို့ရဲ့စစ်ဒေတာအသီးသီးမှရှိတဲ့တရင်တက်ဖွဲ့စခန်းကြီးမှာဟိုအလံတဝက်ချပြီးဝန်ထမ်းချင်းအထိမ့်မှတ်နေတယ်ကျွန်တော်တို့အလေးပြုတဲ့ပြင်ကြီးတာနဲ့ကျွန်တော်တို့ထားဖို့စီစဉ်ထားတယ်သူ့ရဲ့လှုပ်ရှားမှုအကြောင်းလေးတွေလည်းပြန်ပြီးတော့ပြောပြပါအောင်သူဘာတွေလုပ်ခဲ့ဘူးလဲသူကဟုတ်သူကတော့အဓိကပါအလဲဆိုတော့သူကစစ်တိုင်းဒေတာရဲ့နိုင်ငံရေးတမူးဆိုတော့ဒီတက်တွင်းဆိုင်ရာကိုကျွန်တော်တို့ပညာရေးဆွေးနွေးတာဒီနိုင်ငံရေးရာတင်ကြားဖို့ချရတယ်သူကအဓိကလုပ်ပါလေသူကဟိုစစ်ဘက်ဆိုင်ရာလုပ်ငန်းကိုလို့သူကအဓိကလုပ်နေတယ်သူကဟုတ်ကဲ့ဟုတ်ကဲ့ဗျသူ့ရဲ့အရင်တော့လှုပ်ရှားမှုတွေရောဘာတွေရှိလဲသူ့ရဲ့အရင်တော့လှုပ်ရှားမှုတွေဟာသူကဒီဟိုဒီမြန်မာနိုင်ငံလုံးဆိုင်ရာအလုံသမားသမဂ္ဂမှာလည်းသူရဲဘော်ဖြစ်လုပ်ခဲ့တယ်ဒီအလုံသမားတပိတ်ဒီမှာလည်းတက်တက်ကြွကြွနဲ့လုပ်ခဲ့တယ်ဟိုနောက်တစ်ခုကဘာလဲဆိုတော့ဒီကျွန်တော်တို့ဒီဟိုပြည်နယ်လာကန်ကြီးရွေးချယ်လိုက်တဲ့ဗမာနိုင်ငံလုံးဆိုင်ရာအကြောင်းအသက်မကများအဖွဲ့ချုပ်ရဲ့ဟိုညီလာကန်မှာလည်းဘူကော်မတီဖြစ်တာဝန်ခံဆောင်ခဲ့ပြီးတော့ရွှေဘူတက်ကတူအကြောင်းအသက်မကရွှေဘူခရိုင်ဘာသာတိုင်အဖွဲ့ဝင်တူလည်းဖြစ်ပါတယ်ဟောဟုတ်ကဲ့သူအဲ့ဒါလှုပ်ရှားခဲ့ဖြစ်ဒီမို့ဒီကျွန်တော် PLA ပြည်သူ့လူမျိုးရေးတက်မတော်ကိုထူထောင်တဲ့အခါမှာလည်းဒီကျွန်တော်စစ်အာဏာမသိမ်းခင်ဆက်ကြမှာပြည်သူ့လူမျိုးရေးဒီတက်မတော်ကိုထူထောင်တဲ့နေရာမှာလည်းစတင်တည်ပြီးတဲ့အချိန်မှာလည်းသူကဟိုပါဝင်ခဲ့ဖြစ်ပါတယ်